ဟာလိုအားလုံးပဲမင်္ဂလာပါပျော်ရွှင်သောနေ့တစ်လေးဖြစ်ပါစေလို့ဆုတောင်းပေးလိုက်တယ်နော်တခြင်းလေးတစ်ပုဒ်လောက်ဆိုမယ်ကြည့်တော့ဘဝ